ကလေးရောက်တော့တရလေဟာတယ်မမေးတယ် happy birthday တော့လေဆိုတော့ပြန်လာတော့အဲ့ချတော့မှအဲ့လိုမွေးနေ့ရှင်ကပဲလို့ဆိုတော့မွေးနေ့ရှင်တည်တဲ့အတိုင်းမတူတူပြက်ပြက်ကလေးနဲ့ကိုကခါတဲ့အပြည့်ဖြစ်လေဘင်းနေလဲစီးတာအထက်ထက်တင်နေဆိုတော့ကိုမွေးနေ့ဖြစ်သွားအဲ့လိုပဲအဲ့တော့18နှစ်လာပဲရှိသေးတယ်အဲ့လိုကိုလုံးလေးပြန်လို့ခြင်းတာဗောတည်တဲ့အတိုင်းပဲလေအခုကိုလောနှစ်ဆလာဖြစ်သွားသုံးနှစ်ဆမှာက3ဆလာဖြစ်သွားတားလေအာခုနမမဆွေတို့ကဖိတ်လို့ပေါ့နော်ဒီနေ့ပွဲလေးတက်ပေးပါဆိုလို့ပါဟုတ်စိတ်ဝင်စားတာကလေအမှန်တမ်းမြောက်မကြီးပါမသိသေးလားဟိုပွဲဖိတ်လို့လာလိုက်တယ်ပြီးတော့မှဒီနေ့ခုနပရီဇင်တာသမီးကိုသမီးသားဘာလုပ်တာလဲပေါ့အဲ့လိုပြတ်မေးရတယ်ဆိုတော့ဘော်ဘော်ရီနဲ့ပတ်သက်တဲ့ဟာမျိုးပေါ့နော်ဆိုတော့ချမ်းမကြီးလည်းကောင်းတယ်လေနော်ဘာဖြစ်ဟိုကိုခန္ဓာအဝါလွန်တာတွေပါတယ်တော့ဝိတ်ချပေးတယ်ဆိုတော့လာမယ်ပေါ့လာမယ်တယ်မှာပါပေါ့နော်စိတ်ဝင်စားတယ်အရန်လှခြင်းတယ်အဲ့လိုမျိုးအရွယ်တစ်ခုရောက်လာလို့ရှိရင်မကြီးတို့တွေကအလုတ်များတဲ့အတွက်ဟိုကိုကိုကို rest လုပ်ဖို့လေတိတ်ပြီးတော့မအားဘူးပေါ့နော်ပြီးလို့ရှိရင်ကိုကိုကိုဂွေးမဆိုင်နိုင်ကြဘူးကွာတမလားစီးပွားရေးလုပ်မယ်ပြီးပွဲတွေတက်ရတာနဲ့အလုတ်တွေလောက်ရတာနဲ့ငွေရှားတာနဲ့ပြီးအဲ့လိုမျိုးလုံးလည်ချလည်ဖြစ်နေတဲ့ခါကျတော့ဟိုဒီအားလက်တဲ့ခါကျလို့ရှိရင်တော့ဒီလိုမျိုးအနာပပြုတ်ပြင်ပြီးတဲ့နေရာလေးတွေပေါ့နော်ဟိုလာတိတ်မာတယ်ပေါ့ငွေကြီးရတော့လူတာပေါ့နော်ဆိုတော့စပွန်ဆာပေးတော့ကောင်းဘော်ဒီနဲ့ပတ်သက်တာလားအော်မျက်နှာပိုင်းကတော့လုတ်ကူးတယ်ဘော်ဒီကတော့မလုတ်ဘူးကောင်းချမားလေးဟိုမစ်ယူနီဗာစ်ဝယ်ပြိုင်မှုစီစဉ်ရှိတယ်ဟင်အသက်60တာမအဲ့တော့ချမားဝတ်ချမ်းများလေးဘလို့ဝင်ပြိုင်ပါလေအမဖြစ်ပါဘူးပဲအသက်ပဲကြီးနေမှုပြီးရှောက်ပြောတယ်ရှင်တော့ကလည်းမျက်လုံးနဲ့ကြည့်ပြီးတော့ယုံနေမဖြစ်နိုင်တဲ့ဟာဟိုမမရဲ့ငငယ်တော့ကလေဟိုဆဲကျော်တက်တော်မကြီးလေးချင်ငန်းရဲလောက်တာဒါလေးချင်ငန်းလောက်အရန်လောက်တော့အထွက်လည်းကအရန်မိမဖြစ်ချင်တဲ့ဟာဆိုတော့လေးချင်ငန်းနေအရန်လောက်တဲ့ခါကျအဲ့ဒီဟာလေးကတော့နည်းနည်းအကျွင်းချန်တော့ရှိရပါလိမ့်နော်တကူလုံးလည်းခွဲစိတ်ရတယ်ပဲတော်လောက်ပါပြီအဲ့လိုရတော့လည်းမဟုတ်ပါဘူးနည်းနည်းလေးပေါ့ body ဘိုင်းကိုပြောအခုဆိုမကြီးကဘိုက်ချက်ချင်တယ်ကွာဒီလားဘိုက်ပူလာပြီလေအသက်ကြီးလာတဲ့ခါကျဘိုက်ကပူလာပြီလေသူကဘိုက်ကလေးချက်ချင်တာမျိုးပေါ့နော်အဝတ်စားဝယ်ရတာအဆင်မပြေတဲ့ခါကျလို့ရှိရင်လေဟိုစိတ်ညစ်တာပေါ့နော်ပွဲတစ်ပွဲသွားမယ်ဆိုအဝတ်စားဝယ်တစ်ခုပြီးရွေးတစ်ခုရွေးပြီးလို့ရှိရင်မှန်နေကြည့်လိုက်ဟဲ့ဖြစ်သေးပါဦးအဆင်မပြေပါဦးဆိုချွတ်ရတဲ့အဝတ်စားတွေများလာတဲ့ခါကျတော့ငါကိုတော့ဟိုပေါ့နော်ပြန်ပြီးတော့ကဲလို့ခုလိုပြီးဆိုတော့နည်းနည်းအခုတော့နည်းနည်းတော့ပြန်ပြီးတော့လှုပ်တော့မြန်မာဝတ်စုံတွေပြန်ဝတ်လို့ရတယ်ဝင်နေရှင်ကိုကြော်သွားမဟုတ်ဘူးအထာဒီလိုဒီရပြောမမင်းနဲ့သမီးပွဲလာတော့တဲ့အဲ့လာမယ်လို့ဟွာတဲ့တပ်ဘာလဲဖိတ်စာပို့လိုက်တော့အာဘာလဲဘာဘီလိုမျိုးပွဲလာမှာဆိုကိုကတော့သူ့နှောက်ပြီးတော့ရေးပြောလိုက်သေးတယ်ဟဲ့လို့အဲ့ဆိုရင်ဟိုဘာဘီမိုင်ယာအိုးနေမှာပေါ့လို့ဆိုတော့မဟုတ်ပါဘူးတဲ့မမီဘာလဲဟိုဘာဘီအမိုက်စားမိုင်ကြီးပါတဲ့မမီရဲ့ဆိုတော့အဲ့ဒါကိုလက်ကိုဒီဇိုင်နာကိုလက်ကိုဆက်ပြီးတော့ကိုလက်ရေလို့ဘာဖြစ်လို့ဝေ့ရမလို့တော့ပြောတယ်လို့အဲ့ဒါကိုလက်ဖာသာအဆင်ပြေလို့ကြည့်ဝယ်ပြီးချုပ်ပြီးတော့လှုပ်လိုက်တော့လို့မကြီးပွဲသွားရင်းနဲ့မှဝင်ဝေ့လိုက်တော့မယ်ဆိုတော့ဘာဝတ်စုံမှန်းလဲကိုလက်မသိကိုလက်ရောက်တော့အဲ့လိုအထက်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 ကာဝင်းတယ်ဟဲ့ကိုလက်ဒီကာဝင်းကြီးဝေ့ရမှာလားဆိုဟုတ်တယ်လေဆိုတော့မဖြစ်သေးဘူးထင်တယ်နော်လို့ကိုကပြောတော့ပြောဒါပေမဲ့ဝတ်เสียရလည်းမရှိဘူးမကြီးပန်းရောင်လုံးဝမကြိုက်ဘူးလေပန်းရောင်ဝေ့ရမယ်ဟိုဟာဆိုတော့ကဲပန်းရောင်မယ်လေဝင်လိုက်ပါမယ်လေဆိုရောက်သွားပွဲလက်ရောက်တော့တရလေဟားတယ်မမေးတယ် happy birthday တော့လေဆိုတော့ပြန်လာတော့အဲ့ချတော့မှအဲ့လိုဝင်နေရှင်ကပဲလို့ဆိုတော့အကောင်လုံးကလာနှုတ်ဆက်တာပေါ့ happy birthday ပေါ့ပွဲရဝင်နေရှင်တည်တဲ့အတိုင်းမတူတူပြက်ပြက်ကလေးနဲ့ကိုကခါတဲ့အပြည့်ဖြစ်လေဘင်းနေလဲစီးတာအထက်ထက်တင်နေဆိုတော့ကိုဝင်နေဖြစ်သွားအဲ့လိုပဲမိုင်းရလေအဲမိုင်းလိမ့်နဲ့ makeup ဆိုရင်လေသရိုးသမီးလေးလေမိုင်းပန်းရောင်လုံးဝမကြိုက်မိတ်ကဲလိမ့်မို့လေတို့သမီးပါရအောင်လေဆိုပန်းရောင်လို့ပြောလိုက်ရင်မကြီးအရင်စိတ်ညစ်တာအဲပန်းရောင်ကမကြိုက်ဘူးဆိုနှစ်ခါနေပန်းရောင်လည်းမရှိဘူးမကြီးတို့သမီးလည်းနှစ်ခါနေပန်းရောင်မစိုးဘူးအဲ့လိုမျိုးပေါ့နော်ဟိုကိုကိုတိုင်းနဲ့ပန်းရောင်ဆိုဟိုတိတ်ပြီးတော့ဝတ်လိဝတ်ထားမရှိဝတ်တော့ဝတ်တယ်ဒါပေမဲ့ရှားတယ်ပေါ့နော်တခြားရောင်ဝတ်တာများတယ်ဆိုတော့ပန်းရောင်ဝတ်စားလေကိုမှရှားဝတ်လို့လည်းမရအောင်အဲ့လိုမျိုးပေါ့နော်ဟိုတလုံးကမကြီးကရမ်းဝသွားတော့မြမိုင်းကြီးဝတ်လို့မရတော့ဘော်ရီကဘယ်လိုမှအဆင်မပြေတော့အဲ့တော့ပြန်ပြီးတော့နည်းနည်းအခု weight ပြန်ချတဲ့ချိန်မှာနည်းနည်းလေးကျသွားတော့အာမြမဝတ်စုံပြန်ဝတ်တာပေါ့နော်ဒါပေမဲ့အမြဲတမ်းကမကြီးကပွဲတိုင်မြမဝတ်စုံပဲဝတ်တာ哦ဆိုတဲ့အခါကျတော့မ
ညီမဝတ်စုံလေးပြန်ဝေးရတယ်ပျော်တာပေါ့နော်ကိုအကြိုက်ဆုံးဆိုတော့လည်းလေနော်ဟာအဲ့လိုမျိုးအဲ့လိုမျိုးနောက်မရက်ဒီလိုညီမလိုလုံလုံချုံချုံလေးကြိုက်တယ်လေအားကြမှာနော်ဟုတ်အော်ကလေးတော့အဲ့တော့18နှစ်လာပဲရှိသေးတယ်အဲ့လိုကိုလုံးလေးပြန်လိုချင်တာပေါ့တိတဲ့အတိုင်းပဲလေအခုကိုလောနှစ်ဆလာဖြစ်သွားသုံးနှစ်ဆမှာ3ဆလာဖြစ်သွားပြီကျမဒီဇိုင်နာလေကျမဒီဇိုင်နာလေအဲ့လိုတော့မဟုတ်ပါဘူးအမှတ်တရတွေပြန်တက်လာတော့လေပျော်ပျော်ခဲ့ရတဲ့ချိန်လေးတွေပေါ့နော်ငယ်တဲ့အရွယ်ပြန်လို့ယူလို့မှမရတာကြီးနော်ဒါပေမဲ့ဟိုကိုရောက်ရှိနေတဲ့အသက်အရွယ်နဲ့တင့်တယ်တဲ့လူအမြင်မရိုင်းစင်မဲ့ဝတ်စားခြင်းမှုမျိုးဆိုတော့လည်းကောင်းတာပေါ့လေမျက်နှာလေးတစ်ခုလှနေရင်လည်းမပြီးသေးဘူးပေါ့နော်ကိုခန္ဓာလှပဖို့ကလည်းလူတယောက်ရဲ့ပြည့်ပြည့်စုံခြင်းအလှမှာအရေးကြီးတယ်ပေါ့နော်ဆိုတော့ဒီစင်တာလေးကိုလာပြီးတော့အလှအပအတွက်ကိုပေါ့နော်လာလို့ကြပါလို့မိုင်းလေးစပွန်ဆာတောင်းလိုက်ရုံနဲ့ကျေးဇူးတင်ပါတယ်ဟုတ်